Jiren di ba, lu kuyen lu cha tu li wain wain kakwa ni de cha ga. Mima bota wa ta wain mima miya, atu te miya jin san ya u li jang gu. Ta yin da bong so, pa ta bong so su wain ni de, ti rong su lu do ji ga, su lain la konye ma ti bu lai ba vi. Ti u li ha, pa ta matu de lu ne su ta yin da ri cha ga, yin chan yi gu ahan da pi si de lu, si miu da pa di ga biyo su ke ba re. Ti rong su lu do ga ti bu lai de u li ha, mima na ngan dring ga, ta yin da along dwe jo pi si me, ရှိမဖြစ်ဥပဒေမဟုတ်ပဲခွဲခြားဆက်ဆံမှုတွေရှိနေတဲ့အပြင်ရင်းချမ်းရေးကိုလည်းအဟံတာဖြစ်စေတယ်လို့ဒေါ်စာတလန်းကပြောပါတယ်တိုင်းသားတွေရဲ့အခွင့်အရေးကိုလေးစားရင်ပြည်တော်စုလွတ်တော်အနေနဲ့ဒီဥပဒေကိုပြဋ္ဌာန်းဖို့မသင့်ဘူးလို့လည်းဆိုပါတယ်အမျိုးသမီးဒီဆိုလို့ရှိရင်လေအခုကပြောမယ်ဆိုလို့ရှိရင်ခွဲခြားဆက်ဆံမှုလည်းရှိတာပေါ့နော်မြန်မာဗုဒ္ဓဘာသာဝင်တစ်ခုအတွက်
ဗုဒ္ဓဘာသာယောက်ျားအင်းထောင်ပြုတ်ခဲ့လို့ရှိရင်တော့ဒါကျမတို့အတွက်ကကွယ်ပေးဖို့ကဘလို့ပြုတ်ပေးရမှာလေပေါ့နော်အဲအဲ့ဒီအချိန်မှာကျမတို့အဲ့ဒါမျိုးလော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 ဘာသာကိုအခြေခံပြီးတော့လောက်ရချင်းကလည်းကျမတို့ငင်းချင်းကြီးကိုအထံတာဖြစ်တယ်အဲ့ဒါလေဟုတ်တယ်ဥပဒေကိုမကောင်းတဲ့ဥပဒေလို့ပဲတတ်မှတ်လိုက်တယ်ပြီးတွန်းလို့သူအလုံးအတွက်ကောင်းတဲ့ဥပဒေမဟုတ်ဘူးကျမတို့နိုင်ငံကငင်းချမ်းစေချင်ပါတယ်အဲ့ဒီအခါမှာနိုင်ငံတကာကစိတ်ဝင်စားတဲ့အချိန်မှာကျမတို့ကနိုင်ငံတကာနဲ့ညီငွေ့မှုမရှိတဲ့ဆန်ချွန်ဆန်ကမရှိတဲ့ဥပဒေများကိုဒီလွတ်တော်မှာပြဋ္ဌာန်းပြဖို့ကကျမကန့်ကွက်ခြင်းဖြစ်ပါတယ်။ရိုးစောဥပဒေကျမ်း၄ခုထဲကနောက်ဆုံးတစ်ခုဖြစ်တဲ့မြန်မာဗုဒ္ဓဘာသာဝင်မိမများသူထိန်များချင်းဆန်ရဥပဒေကျမ်းဟာ2007အချိန်ကဥပဒေကိုလည်းချိုးဖောက်ထားသလိုလူခွင့်ရေးပညာစာရန်နေနဲ့လည်းစန့်ကျင်နေတယ်လို့ဆိုပါတယ်။ဥပဒေတစ်ခုအသက်ဝင်သွားရင်ပြန်ပြောင်းပယ်ဖြစ်ဖို့ခက်ခဲတာအလုံးသိပြီးဖြစ်တာမို့ဒီမိုကရေစီတည်တံ့နှုနယ်သေးတဲ့မြန်မာနိုင်ငံမှာဥပဒေတစ်ခုကိုအလင်းစလုံးမလုပ်စေချင်ဘူးလို့လည်းပြောပါတယ်။မြို့သားလွတ်တော်ကိုယ်စားလှယ်ဒေါက်ကင်ဝိုင်းကြီးကတော့ဗုဒ္ဓဘာသာဝင်မိမများထင်းများချင်းဥပဒေကျမ်းဟာသူ့အခွင့်အရေးချိုးဖောက်နေတယ်ဆိုတဲ့ဆွတ်ဆွဲချက်တရားလက်ခံနိုင်စရာမရှိသလိုဗုဒ္ဓဘာသာဝင်မြန်မာအမျိုးသမီးတွေအတွက်သာရည်ရွယ်ရည်စွဲတာမို့ဘယ်သူ့ကမှတိခိုက်မှုမရှိတဲ့အပြင်နိုင်ငံအတွက်လည်းတကယ်လိုအပ်တယ်လို့ပြောပါတယ်။ဒီဟာလဲအန်ဒီတို့နိုင်ငံအတွက်လက်ရှိကမ္ဘာအခြေအနေမြမအခြေအနေအကုန်လုံးအခြေအနေတွေအတွက်တကယ့်ကိုလိုအပ်တဲ့ဥပဒေဖြစ်တယ်အခုဒီဟာငါးနှစ်တောင်မှတွေ့တော်မယ်ဒီဟာဆိုတဲ့အခါကျတော့ဒါကမဖြစ်မနေရှိကိုရှိရမယ်ဥပဒေဖြစ်တဲ့အတွက်ဆွဆွဲတဲ့ဆွဆွဲချက်တွေနဲ့နော်ဘာမှမဆိုင်မနဲ့တခုလေးကိုဥတည်ပြီးတော့ဒါမြမဘုရားဘုရားဝင်အမျိုးသမီးတွေအတွက်ဘု து ကိုမှလည်းမထိခိုက်တဲ့ဥပဒေတစ်ခုကိုပြဋ္ဌာန်းထားတာအဲ့ဆွဆွဲချက်တွေကိုအန်ဒီကတော့လုံးဝလက်မခံဘူးမြမဘုရားဘာသာဝင်မိမများသူထိမ်များချင်းဆိုင်ရာဥပဒေကျမ်းနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်နဲ့မြို့သားလွှတ်တော်တို့ကအတည်ပြုခဲ့တဲ့အချက်တွေပါဝင်သဘောထားကွဲလဲခဲ့တဲ့အပိုက်ခွဲနဲ့အမှတ်စဉ်တွေကိုလည်းပြည်တော်စုလွှတ်တော်ရဲ့အတည်ပြုချက်အတိုင်းပြင်ဆင်ခဲ့ပါတယ်။ပြည်တော်စုလွှတ်တော်ဆိုင်ရာဥပဒေတွေနေဥပဒေတွေအတိုင်းဆက်လက်လှုပ်ဆောင်သွားတော့မှာမို့လွှတ်တော်တက်တန်းကုံဆုံးမဲ့2016ဇန်နဝါရီ31ရက်မတိုင်ခင်ဥပဒေအဖြစ်အသက်ဝင်လာတော့မှာဖြစ်ပါတယ်။